ဒါကြောင့်မိလေးကတော့ဒါရရတယ်သို့တော့
ကိုရလိုက်တဲ့အရာဘလောက်ပြန်မယ်ဆိုတာကိုသိရလေလေအဲ့ဒါလေးကိုရဖို့အတွက်လုပ်လို့ရတာစိတ်ဝင်စားလေးတွေပဲဟုတ်လားခိုင်းမှန်းလားဒီအခုအဲ့ဒီသဘောမျိုးပြောမှာပါဦးဆင်းကနော်အဲ့တော့ဒီကနေ့အစပြေတော့ပြောရင်တော့ဆိုတော့ဒီကျွန်တော်ကျမ်းစာတွေထဲမှာသိရရပြောရရင်ဘုဒ္ဓဘာသာလေးရောစတုကနိဗ္ဗာန်မှာသောဝါလန္တတုတ်တန်ဆိုတာရှိတယ်ဆက်တော်ဘုရားကလူအများစုကြီးလူသားလူကြီးဘုလုံးကိုကြည့်ပြီးတော့လူတွေဘလောက်ပဲကြားများသူများစုပြီးတော့ခွဲလိုက်လေးမျိုးပဲရှိတယ်လူကြီးရဲ့ရှိတဲ့ဘလောက်ပဲကြားများသူများစုလိုက်မယ်ဆိုရင်လေးမျိုးပဲရှိတယ်အဲ့ဒါအညာဆုံးအဆင့်ကနေအတော်ဆုံးအဆင့်ကြီးဆက်တော်ဘုရားစီတန်းပြီးတော့ပြောသွားတာအညာဆုံးအဆင့်ကိုအရင်ပြောတာအညာဆုံးအဆင့်ကြီးကဘလို့အဆုလဲဆိုတော့ကိုအကျိုးစီးပွားရှိအောင်လည်းပဲမလုပ်ဘူးမကျင့်ဘူးသူများအကျိုးစီးပွားရှိအောင်လည်းပဲမလုပ်ဘူးမကျင့်ဘူးတကယ်ပြောရရင်တော့ကိုအသိဉာဏ်နဲ့ကြည့်ဆိုအောင်လည်းအကျိုးသာဘူးသူများအသိဉာဏ်နဲ့ကြည့်ဆိုအောင်လည်းပဲဘာအထောက်မှမပေးဘူးဘာမှဘယုံမဆိုင်ဘူးကိုအတွက်လည်းအလုံးလုံးကိုသူများအတွက်လည်းအလုံးလုံးဘူးအဲ့ဒီကိုဆိုတာညာရောပုံစုနော်ကိုအတွက်လည်းဘာမှအကျိုးရှိအောင်လုပ်သူများတို့လည်းဘာမှအကျိုးရှိအောင်မလုပ်အကျိုးရှိအောင်လုပ်တယ်ဆိုတာပါပြောတာလေရှင်တော်သိတဲ့သိလိုက်တာတွေကိုသိအောင်လုပ်တာကိုအကျိုးရှိအောင်လုပ်တယ်လို့ဆိုလိုတာအကျိုးမဆိုတော့အကျိုးရှိတယ်ဆိုတော့လောကီစီးပွားရေးဘာရေးညာရေးကိုပြတ်သွားပြန်ရည်ရွယ်ဖို့ဟုတ်လားအကျိုးရှိတယ်ဆိုတဲ့အစ်စ်မှန်လားဘာလဲဆိုတော့သိတဲ့သိလိုက်တာတွေကိုသိအောင်လုပ်တာနော်ကံကံရဲ့ပြောကိုသိအောင်လုပ်ခြင်းလောကကြီးရဲ့သဘာဝခန္ဓာရဲ့သဘာဝဖြစ်တဲ့အမြဲခြင်းသဘာဝပြီးဆုံးသွားခြင်းသဘာဝတွေကိုကိုယ်နဲ့ဉာဏ်နဲ့မြင်အောင်လုပ်တယ်နော်နောက်ပြီးတော့ဒီလောကကြီးကဒုက္ခသစ္စာပဲလူချင်းမမောတယ်ဟာကောင်းတဲ့လောကမဟုတ်ဘူးလို့သစ္စာ၄ပါးကိုတကယ်ပြည့်ပြည့်ချင်းချင်းသိမြင်သွားအောင်လုပ်တယ်အကျဉ်းများအောင်ရှင်းပြောပြမှာနော်အဲ့ဒီအသိမိမိသာမရှိလာအောင်အကျိုးစားဘူးသူများသာသာမှာရှိလာအောင်ဆင်းမှာအထောက်အပံ့မပေးဘူးအဲ့ဒါကညံဆုံးပုစုပေါ့နံပါတ်1အမျိုးစားကိုကျိုးလည်းမကျင့်ဘူးသူများအကျိုးလည်းမကျင့်ဘူးအဲ့ဒီအခြေခံအကြဆုံးအညံဆုံးပုစုတဲ့ပါတဲ့ဒုတိယပုစုကဘယ်လိုလဲဆိုတော့ကိုကျိုးစီးပွားကိုတော့မကျင့်ဘူးဒါပေမဲ့သူများရဲ့ကျိုးစီးပွားကိုတော့ကျင့်တော့နေဒီလိုလားကကိုယ်နိုင်သိအောင်တော့မလုပ်ဘူး။ဒါပေမဲ့သူများသိအောင်တော့အထောက်အပံ့ပေးမယ်၊ကြိုးစားမယ်၊ဝမ်းဝမ်းမယ်၊ကူညီမယ်။ကျန်တော့ကိုသိအောင်တော့မလုပ်ဘူး၊သူများသိအောင်တော့လုပ်ပေးတယ်။အဲ့ဒီလိုပါခဏခဏလူအုပ်စုရှိတဲ့အဲ့ဒီအုပ်စုကပါတယ်။တအုပ်စုရှိပြီနော်။နောက်တတိယအုပ်စုကတတိယအုပ်စုကပါတယ်။ဘယ်လိုလဲဆိုတော့ကိုသိအောင်တော့လုပ်တယ်။ကိုအကျိုးစီးပွားရှိအောင်ကြိုးစားတယ်။ဒါပေမဲ့သူများသိအောင်သူများအလိုရှိအောင်တော့မလုပ်ဘူးအဲ့ဒီလိုကပထမပြရတဲ့ကိစ္စနော်အဲ့တော့အများအကျိုးစီးပွားသက်သက်လုပ်တဲ့လူတွေကိုယ့်ရဲ့အကျိုးစီးပွားသက်သက်လုပ်တဲ့လူတွေကဘယ်လိုပါလဲဒီကိုယ့်အကျိုးစီးပွားလုပ်တဲ့လူသက်သက်လာတယ်နော်ကိုယ့်ရဲ့စီးပွားဆိုတာကစီးပွားရေးကိုဆိုတာကိုသူများသိအောင်လုပ်ပေးတဲ့လူတွေကိုယ်တိုင်သိအောင်လုပ်တဲ့လူတွေကိုယ်တိုင်သိအောင်လုပ်တဲ့လူကသက်သက်ရှင်းလာဆိုရင်ပြောတာနော်အဲ့ဒီပုစု၃စုနဲ့နောက်ဆုံးသတ္တုထပုစုကတော့အဲဆုံးပုစုပေါ့အနည်းနဲ့အနည်းဆုံးပုစုပေါ့အဲ့ဒါကဘာလဲဆိုတော့ကိုယ်ရုပ်ရှင်ဘဝကိုလည်းကျင့်သုံးတယ်ဒီဘဝရဲ့ရုပ်ရှင်ဘဝကိုလည်းကျင့်သုံးတယ်ထဲတယ်ပြောရရင်ကိုယ်သိအောင်လည်းကြိုးစားတယ်သူများသိအောင်လည်းကြိုးစားတယ်လုပ်ပြီးအဲ့ဒီလူကတော့မြင့်မြတ်ဆုံးသောဒုနာလို့ပြောဆောင်ကြတယ်ခေါ်လာနော်အဲ့တော့ဒီကဓမ္မလို့ကိုယ်ပင်လူသားနဲ့ပါတယ်ဆိုတာကိုယ်အတိဆုံးပဲဟုတ်ရလားကိုယ်ပဲဥစားလဲပါတယ်ကိုသူများကိုအသိဉာဏ်လေးရှိအောင်အသိဉာဏ်ရှိအောင်လုပ်ပေးတာမှအခြေခံအကြုံးသောကလေးလေးတွေရဲ့စိတ်ထဲမှာဆွဲသွားအောင်လုပ်ပေးတဲ့အလုပ်ဟာဘလောက်မောမြတ်တယ်ဆိုတာလေးကိုရတာခံစီခြင်းလို့ဒီတော့ကြလေးကိုဆက်ရလို့ပြောပြတာအဲ့ဒါမြတ်စွာဘုရားကဥပမာပေါ်အောင်တော့ဆက်ပြီးတော့ပြောလိုက်ပေးခင်ဗျာကိုညိုးလည်းမကျင့်သူများညိုးလည်းမကျင့်ဆိုတဲ့အညာသောပုစုအညာသောလူသားတွေကတော့အားနဲ့ဒူလဲဆိုလို့ရှိရင်တော်လဲမှာဒူနေကောင်ကိုဤဖို့တော့ခြေတော်မှာဒူလေးကိုတော့ထုတ်ပြီးတော့မိရှို့တာကိုဒူနေဝေးတဲ့နေရာဒီမှာတဇူဝါဆိုတာရှိတယ်လေတဇူဝါဆိုတာကဒူနေကောင်ကိုဤဖို့တဲ့အခါမှာဘာနဲ့ဝေးကနေနှမ်းဖို့ပြီးတော့
นั่นคือมีโลกนั่นปีเลยว้าบอกอะไรชัวร์เนาะที่ว่าเราที่เรามีเราเนี่ยสุดสุดเลยเนี่ยยิ่งสูงเลยเนี่ยที่ว่าที่ดีกว่ามีเราเราที่ขันดูที่ตัวเรามีชัวร์ยังไม่ชัวร์เนาะไอ้มีเราเนี่ยไปท่านท่านนี่ก็ไปมีโลกไปเช่าอยู่ที่นั่นชัวร์ยังไม่ต้องไปลุยกันไปเที่ยวนี่ไปเที่ยวมีเราที่จีไต้หวันเนาะไอ้ที่ดูที่นี่เนี่ยย่าเรามาดูเรื่องเราเนี่ยก็เรื่องละไม่ใช่ส่วนยังเนี่ยทะเลมองวันลงก้าวเนี่ยเดียวไม่ใช่เนี่ยก็ดูนี่เรื่องเด็กเนาะไอ้ที่ไม่ใช่ดูนี่เนี่ยส่วนนั้นมาเลยเนี่ยมีเราหน้าตัวคู่เมียเนี่ยคุยจันทร์เนี่ยจูวาเนี่ยดูเรื่องเนี่ยเป็นเรื่องการมองดูไม่เอาหูลุสุลุละเท่านั้นเช่นเรื่องดูไม่เอาหูเราตัวมาลุยไปดูอยู่ไอ้มาลุยไปดูอยู่เวลุมามาไอ้ที่วันลงนี่ต้องชาลุเมียเราอาม่าก็ไม่จ่ายเลยดูราบุษุเนาะไอ้เด็กอะไรแบบนั้นมาลุยมันยุ่งกันไหนมาเท่านั้นน้าสาวลูกละพี่เมียสาวลูกละจ้าเนาะลูกก็มาไม่ได้สุดหรอกลูกยิ้มเฉยเลยตอนดูน้าสาวยังเห็นไอ้ดูน้าก็เป็นเสฉะเลยส่งมาอย่างนั้นสุดหรอกท้องก็สุดยังเห็นไอ้ชิ้นก็สุดยังไอ้ที่มาชิ้นก็เป็นเสฉะเลยตอนท้องก็ยังน้าสาวท้องก็ชี้จีสุดยังเห็นลูกก็เป็นชี้เลยมาเนาะพอพูดแบบนั้นก็ส่งให้สุดมองเมียสาวก็เป็นชี้เลยบ่ท้องก็สีจีเท่าไหร่ละไอ้ที่ท้องก็สีจีเนี่ยดูเรียนเนี่ยเราสอนดูนะดูยังอาจารย์อาจารย์ลงตัวอาจารย์สอนที่ชิวสามัยสายบุรีเนี่ยพัฒนาคุณภาพการสอนอย่างนั้นดูเดียวอย่างเช่นเรียนเรียนเนี่ยสุดแล้วดูเราเรียนตัวกูจีบีเนาะตั้งมาเนี่ยเอาละดีดูกูอยู่ชิวากูเปล่าเราไม่กันเลยถ้าเช่นเรามาเรียนเนี่ยอยู่ชิวากูเปล่าสอนอย่างนั้นไม่กันเลยสุดแล้วเนี่ยสอนอย่างนั้นที่มีอยู่ตัวอย่างการสร้างตั้งมันนะก็อย่างนั้นเด็กผู้ยุ่งชิวาวันนี้เด็กผู้ยากยุ่งชิวาวันนี้เด็กสุเรียนยามาเลยยศีเลวตัวนั้นเนาะผู้ยุ่งชิวาเสียมันดีตีเนี่ยชีอ่อนลงเช่นไหมผู้ยากยุ่งชิวาเสียมันมาเลยเว้ยตีเนี่ยชีอ่อนลงเช่นไหมถ้าเว้ยถ้าเราเนี่ยทำอย่างนี้มาเป็นเรื่องคนละเนาะเราก็ผู้ยากตีเนี่ยมีคนละตีอ่อนดูได้ผู้ยากตีอ่อนเลยเว้ยพอเดียวจะตัดสินใจมาเลยสาวจะได้มีวิมีถ้าเราคุยอยู่เลยจะทำให้เราอารมณ์ดีมาเลยที่สาวก็รักไอ้ที่ดูดูยงดีละเนี่ยท้องก็ชีจีเนี่ยดูเลยโอ้ยแล้วก็มาจำบุษย์ตรงไปจำบุษย์เช่าวิญญาจำบุษย์ตรงไปดูดูไปเจ้ามาไปอะไรก็เลยสุดแล้วแต่ที่เนี่ยสุดแล้วก็มาจำบุษย์ตรงหมดละถ้าอย่างตบดานะตบดานะสินานี้สุดแล้วดีดีเลยเว้ยเนาะเบียร์ยาบุเบียร์อะไรไม่สุดแต่ที่เนี่ยบุเบียร์อะไรโยอิจิตรงเนี่ยมองเห็นสมัยยิ่งอยู่ใจปีละชีเลยที่ยังไม่ปีละชีเลยเจ้าเนี่ยเป็นปีละแล้วที่เขาอยู่ก่อนเนาะสาวอยู่ไอ้เนาะทำปีละจานละทำมาจานละเนาะตัวอย่างเราสาวดูได้ยังที่ยังเชื่อเสียแม่เจ้าเดียร์อยู่กี่ลูกปีละจริงปุ๊บไอ้ที่มาบอกที่รู้ที่ยังไม่ปีละฮะมีเนี่ยสูบเชียร์ได้สุดหรอกกูจะรู้ด้วยปีละดิชิ้นก็ใจละดิเลยด้วยเด็กสี่เจนเนาะเด็กอายุปานยันยิ่งอุตส่าห์จำเฉพาะเรื่องฉันนะดีเนี่ยจำเฉพาะเรื่องฉันนะเอรีฉันนะนะกูนั่งเฉยจีเลยเอรูนี่เนี่ยมาจิ้วอุตส่าห์จำเฉพาะเรื่องฉันนะดีเนี่ยจำเฉพาะเรื่องฉันนะกูอินกูไม่ปีเอาละเอร่าจำยิ่งกูดูได้เลยดีกูดูได้ก็ยิ่งเนี่ยยิ่งกูปีนั่นเลยดีเนี่ยกูปีนั่นก็ยิ่งเนี่ยเอาละโอ้ยิ่งอุตส่าห์จำเฉพาะเรื่องฉันนะดีเนี่ยจำเฉพาะเรื่องฉันนะฉันนะไม่รู้มาเนี่ยอีกว่าจะชี้ดิฉันอุตส่าห์สุราบะจำบุตรมาดูใช่ขนาดผู้ดูใช่ที่เนี่ยสุราบะจำบุตรมาดูเนี่ยหูขนาดผู้ดูเนี่ยแล้วพี่รู้ดิฉันอุตส่าห์สุราบะวิสุทธิ์ตัวเนี่ยสุดแต่ยาดิฉันอุตส่าห์สุราวิสุทธิ์ตัวเนี่ยสุดแต่ยาเลยขนาดคุณเอาสมัยดิฉันตัวนั้นสิเลยแต่ดิฉันเนี่ยอีสุทธิ์เนี่ยเอาเนี่ยเช่นสุราบะก็มาชี้ตีเนี่ยสุนทรพิสุญญ์เนี่ยสมดังดีกว่าดีกว่านายกุยเจสีตัวอมดอมดีกว่านายเจ้ามิวสักปีตัวน้อยใหญ่ขนาดเล็กมาที่ที่ตีเนี่ยดีกว่าไม่ได้จะตัวมิวเนี่ยอาจจะน่าเล่นกันเนาะเจสีเนี่ยจะเป็นมิวตีเนี่ยถ้าเซนเบย์นี่มาไปก็ว่าพิเศษตีเนี่ยเซนเบย์นี่มาไปถ้าอุบาลมีลูกก็จะมาสู้ถูกไหมไม่มาไม่ใช่ไม่ใช่ที่ที่ตีเนี่ยดีกว่าเชื่อสู้ชี้มาไปแล้วเราเห็นเราพยายามเรามีกันที่เรียกว่ามันยังมีอาชีพเราพันมีอาชีพเรา
ဒီလိုလေးတာမန်လူသားတွေရဲ့တာလက်ပညာကိုသူပိုင်နေအပြည့်အစုံဆိုတဲ့အသိဉာဏ်ကိုတက်တည်ကြနော်အေးဒါကြောင့်ကျေးဇူးဥစ္စာဆိုတာကတန်ဖိုးချက်လို့ရတယ်တဏှာမှုလို့ရတယ်နောက်ဆုံးပြည့်စုံသွားကျေးဇူးဥစ္စာဆိုတာအမှန်တကယ်လို့ရှိရင်အကြီးကျယ်ဆုံးမှာဉာဏ်သူနေရာမှာတည်ပြီးတော့ဘုရားနေဆက်နိုင်တယ်နောက်ဆုံးကဆိုးတဲ့ကောင်းမယ်ဆိုတဲ့တစ်ဖက်ရှိတယ်သုံးတဲ့လူပေါ်မှာကိုတည်
ပေါ်ပေးတာနောသာပါဒကိုယ်တိတော့ပစ္စည်းဥစ္စာဆိုတာဉာဏ်နဲ့တဲ့ပုဂ္ဂိုလ်ကိုအပေးတတ်တဲ့တင်နော်ပစ္စည်းဥစ္စာဆိုတာဉာဏ်နဲ့တဲ့ပုဂ္ဂိုလ်အပေးတတ်တဲ့တင်ရဲ့ဒါကိုပေးတဲ့လို့တွေးတဲ့ပါနော်ဟုတ်တယ်ပစ္စည်းဥစ္စာကြောင့်ပူလောင်တဲ့ပစ္စည်းဥစ္စာကြောင့်ဒါမျိုးရှိတဲ့ဘဝလေးအချိန်ကုန်ခဲ့ရတဲ့ဘဝလေးကုန်ခဲ့ရတဲ့ဟုတ်လားဒါကတခါတည်းဒ
ဘယ်ရတဲ့ဒီဒါလောကကြီးရဲ့သဘောဝတရားတွေရဲ့မှတ်တရားပဲပေါ့လားဒီပစ္စည်းဥစ္စာဆိုတာသုံးဆွဲတဲ့လူရဲ့ဉာဏ်ပညာအတိတ်နဲ့ပုံမှန်ကိုကြည့်ပြီးတော့ကောင်းခြင်းမကောင်းခြင်းဆိုတာနှစ်မျိုးပွဲပြားနေအပြညာကြတော့အဲ့လိုကောင်းခြင်းမကောင်းခြင်းနှစ်မျိုးပွဲပြားကောင်းခြင်းတက်တက်ဟုတ်ရလားဒီကိစ္စကဘာပြောနေတာတော့ပစ္စည်းဥစ္စာနဲ့အပြညာရဲ့တန်ဖိုးကိုဝေဖန်ဖွဲ့ထားနေတာအဲ့တော့ကိုကဘာလို့လူးနေတာဘာလို့ပေးနေတာအပြညာကိုပေးနေတာအပြညာကိုလူးနေတာပစ္စည်းဥစ္စာတွေကိုပါလိမ့်မယ်ဒီလူမှန်းဆိုင်တဲ့ပတ်သက်ပြီးတော့ပစ္စည်းကိုလူးမယ်ဆိုရင်တော့ပစ္စည်းကိုလူးရတဲ့ရောက်တယ်အပြညာကိုလူးရတဲ့ရောက်တယ်ဘာလို့လဲဆိုတော့ပရိဒူရိလူးနေတဲ့အပြညာတွေလူမှန်းကြီးပေါင်းမြန်ပါစေပေါင်းမြောက်ပါစေဖြည့်ရောက်ပါစေဆိုတဲ့စိတ်နဲ့ကြိုးစားဖို့အဲ့တော့ပစ္စည်းဥစ္စာကလည်းကိုကပေါင်းမှန်းမှဖြစ်တာဘုရားဒီကိစ္စဟုတ်လားအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပစ္စည်းကိုပဲဆိုရင်တော့ပစ္စည်းကိုလည်းအမိသဒါနလည်းဖြစ်တယ်တရားကိုလည်းဓမ္မဒါနလည်းဖြစ်တယ်ဟုတ်လားဒါကတော့ဒကာကြီးဥပါရိယာဒီလိုပါစီတီနဲ့ပတ်သက်ပြီးတော့သူရတဲ့ဒါနရှင်ကိုတွေ့လို့ရှိရင်ဒီစကားမျိုးလေးပြောပြီးတော့အဲ့ဒီလူတွေကိုစိတ်တက်ဖို့ပေးရမှာပေါ့နော်ဒါလည်းမှန်တယ်ရပါပဲဟုတ်ရလားအေးအဲ့တော့ပစ္စည်းကိုတို့တာနဲ့အပြညာကိုတို့တာအပြညာကိုတို့တာဓာတ်ရှိပြည့်တဲ့ဆိုတာကိုထောက်ဆဘောပန်းရှင်ကိုလုပ်တဲ့လုပ်ငန်းတွေကြီးဟာဘလောက်ပြည့်ပြတ်တယ်ဆိုတာကိုသိရမှာအဲ့လိုမြင်းမြဲတယ်လို့သိရင်ဤသလောက်ဒါကဘာလို့ရစိတ်ထဲမှာအာဆိုတာဖြစ်ဟုတ်လားအာဆိုတာဖြစ်တယ်ဘာလို့ဆိုတော့ဟောကအခုပိုင်နဲ့ကြောက်တာနည်းနည်းရရကြောက်ဖို့ဘုရင်တရားတန်တဲ့ပိတ်ထောင်ပြန်တယ်အဲ့လိုဆိုရင်အာမဖြစ်ဘူးလားဖြစ်တယ်အဲ့ဒီနည်းလေးမျိုးကိုရည်ရွယ်ပြီးတော့ပြောတာဟုတ်ရလားအဲ့တော့ဘုလိုဒီလိုမှကိုဒါကဘာလို့ဒီစိတ်ထဲမှာဘယ်လိုမှအာရောမသွားခြင်းဘူးဆိုလို့ရှိတယ်အခုတိတဲ့အတိထက်ပို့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 ပြီးတော့လာတိအောင်လို့အတိညာကိုထက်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 ထည့်ပြီးတိရင်တိသလောက်ဒါနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဝမ်းသာပါမယ်ဆိုရလားတိရင်တိသလောက်ဝမ်းသာပါပဲတိတွေကလည်းတိုးရအောင်ပါလေဟဲ့ဒီမှာရေးအတိကတိုးမှမဟုတ်လားမှန်ပါဗျာအေးအတိကတိုးမှနော်အဲ့ဒီအတိရေတိုးလာတယ်လေခုလုံးရဲ့လုံးဝစီစီဘယ်လောက်ပြည့်ပြည့်တယ်ဆိုတာတိတွေဦးဇင်းတို့လည်းလေအသေးစိတ်ပြီးတော့ကြုံတယ်အချိန်လေးပဲကြံသေးလို့နော်ဘလို့သိစိတ်ကြိုးရတော့ဆိုတော့အသိဉာဏ်ကိုဖြောင့်ဝေတဲ့နေရာမှာအားဖြစ်ဖို့အတွက်ဒီအသိဉာဏ်ကဘယ်လောက်ကြံမှုရှိတယ်ဆိုတာကိုအနေနဲ့ပြောဦးမယ်ဟုတ်လားလူတွေသိဖို့ဘယ်လောက်အရေးကြီးတယ်ဆိုတာဟုတ်လားဆိုကြပါဦးလောကကြီးကိုလေပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့အမြင်နဲ့မကြည့်မဲနဲ့ခန္ဓာလေးပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့အမြင်လေးကိုခွာထားစမ်းမှနောက်တစ်ခါရင်မှညာလောကကြီးကိုအကြံပြန်ကြည့်စမ်းမှစေခြင်းအုပ်စုသံဃာရှင်ဘုရားပြောလိုက်ရင်ဒါပဲအမျိုးလေးတည်းရှိတယ်။အဲအစဉ်ပြေခြင်းဘုရားအစဉ်ပြေခြင်းဘုရားဟုတ်ရလား။နော်ဒါပဲရှိရပေါ့လား။အေးဒါရှိရနော်။အေးအဲ့ဒီတော့စဉ်ရင်ချင်းအစဉ်ပြေခြင်းဆိုတဲ့ဘုရားတစု၊သံဃာရှင်အစဉ်ပြေခြင်းဆိုတဲ့ဘုရားတစု။စဉ်ရင်ရတာဆိုတာပစ္စည်းပိုင်တာအဲများကိုဆိုလိုတာမဟုတ်ဘူးနော်။အဲ့တော့တပည့်တို့သိပါတယ်ဟုတ်လား။အေးအဲ့လိုစဉ်ရင်ချင်းအစဉ်ပြေခြင်း၊သံဃာရှင်အစဉ်ပြေခြင်းဒါလေးနဲ့နောက်ွယ်မှာပါလေးရှိတယ်ဒါလေးလို့ဖြစ်အောင်ဘယ်လိုလုပ်ကြလဲစဉ်းရဲခြင်းအစမပြေခြင်းဖြစ်အောင်ဘယ်လိုလုပ်ကြလဲဆန္ဒခြင်းအစင်ပြေခြင်းဖြစ်အောင်ဘယ်လိုလုပ်ကြလဲအတူတူကတော့ကိုရှင်ရနေရာပြောရတာပါပဲဒီအခြေကိုအမှန်မတွေ့တဲ့လူတွေကများတယ်နော်ဘယ်တော့များတာတော့အမှန်တိုင်းခြေထုတ်ထားတယ်စဉ်းရဲခြင်းအစမပြေခြင်းကို
မကောင်းတဲ့ရုပ်ညံ့တဲ့ကာယကံမှုဝေဒနာမှုမနောကံမှုတွေကဖြစ်နေတယ်။ချမ်းသာခြင်းအဆင်ပြေခြင်းကိုကောင်းမြတ်တဲ့ကာယကံမှုဝေဒနာမှုမနောကံမှုတွေကဖြစ်နေတယ်။ဘယ်လိုမှမငင်းနိုင်တဲ့သွေးလိုက်တဲ့လက်ခံရတဲ့ဖန်တရားတွေဟုတ်လား။ဟုတ်တာတော့လူတွေနော်ဘုရားတွေကြောင်းမဲ့ပမာဏတွေကြောင်းမဲ့ဘုရားတွေလုံးမဲ့မကောင်းတာတွေပြင်းမဲ့ကာယံဝစီကမနောကံတွေညှန့်ချင်းလာပြီအောက်တန်းကျလာပြီဆိုရင်အဲ့ဒီလိုအဲ့ဒီတတ္တဝါဆင်းရဲတော့မှာပဲအစဉ်မပြေဖြစ်တော့မှာလေဟုတ်လားအဲ့တော့အစဉ်မပြေကိုအားလုံးတို့ဒီမကောင်းခြင်းကြောင့်ဖြစ်တာလို့တို့ရုပ်ကောက်ချက်ဆွဲရမယ်နော်အစဉ်ပြေခြင်းချင်းအစဉ်ပြေခြင်းချမ်းသာခြင်းကြောင့်ဘုရားမတည်လဲဆိုတော့ကောင်းမြတ်တဲ့ကာယကံကိုကောင်းမြတ်တဲ့ဝစီကံကိုကောင်းမြတ်တဲ့မနောကံကိုဒီကမတည်လားအလုကမတည်တယ်လို့ပဲပြောရမှာစို့အဲ့ဒီအလုကိုပဲသုံးမျိုးဖွဲ့လိုက်တာကိုယ်နဲ့လုံးတော့ကာယကံတုံ့ပြန်ပြောတော့ဝစီကံစိတ်နဲ့တွေးကြံတော့မနောကံဟုတ်ရလားဒီအဲ့ဒီကောင်းမကောင်းဆိုတဲ့အလုတွေကချမ်းသာတဲ့ဆင်းရဲခြင်းကိုမတည်နေလားပုဂ္ဂိုလ်တော်အခင်ကိုမဝင်သေးတော့ဒီခြံသာခြင်းရှိတယ်ဆင်းရဲခြင်းရှိခြံသာခြင်းရဲ့တောင်းပန်ပါကျုပ်ပိုင်နေတာကအောင်းမြတ်ခြင်းအောင်းတဲ့အလုပ်တွေကလည်းအောင်းခြင်းကမနောကံတွေပေါ့နော်ဆင်းရဲခြင်းရဲ့တောင်းပန်ပါကျုပ်ပိုင်နေတာမတည်နေတာဖြစ်တယ်မကောင်းတဲ့ကာယကဝစီကမနောကံဒီလုံးကြီးပေါ့ဟုတ်ဝိစ္စကလေးရှိတယ်နော်ဒီအဲဒီကောင်းမြတ်တဲ့ကာယကဝစီကမနောကံရုပ်မြတ်တဲ့ကာယကဝစီကမနောကံရဲ့တောင်းပန်ပါဘာရှိတယ်လဲသူတို့ကဘယ်လိုအကျိုးကံတွေလဲ။လူတွေကကောင်းတာတွေကိုဘာကြောင့်လုပ်နေကြလဲ။မကောင်းတာတွေကိုဘာကြောင့်လုပ်နေကြလဲ။ကောင်းတာတွေကိုဘာကြောင့်ပြောနေကြလဲ။မကောင်းတာတွေကိုဘာကြောင့်ပြောနေကြလဲ။ကောင်းတာတွေဘာကြောင့်တွေးနေကြလဲ။မကောင်းတာတွေဘာကြောင့်တွေးနေကြလဲ။အဲ့ဒီနှစ်မျိုးလုံးကံတွေကိုကွဲပြားပါဘယ်လိုကအကျိုးကံတွေလဲ။ထပ်ပြီးတော့စဉ်းစားရအောင်ရှင်းဘူးလား။ရှင်းတယ်။ထပ်ပြီးတော့စဉ်းစားမယ်ဆိုရင်လည်းအခြေအနေရှိတာပဲ။အဲ့ဒါကိုသင်ကပါဠိလေးတော်ပြောပြရှင်းနေတယ်။နော်။မကောင်းမှုအားလုံးလို့ရေးနောက်ပွေကံကျိုးကံဟုတ်လားအဲ့ဒါဘာကြောင့်လဲဆိုတော့အဝိဇ္ဇာဘိက္ခဝေပုပ္ပယံမှာအတုတလနဲ့ဓမ္မနာသမာပတိယံအနောဇေဝအဟိရိကလွတ်တံနော်ဘိက္ခဝေရှင်သားတို့အဝိဇ္ဇာမတိမှုဆိုတော့အဝိဇ္ဇာဒီအတုတလနဲ့ဓမ္မနာအကုသိုလ်တရားတွေပုပ္ပယံမှာရှေ့သွားအောင်တော့ရှိနေနော်အဟိရိကလွတ်တံအကောင်းတာလိုရမှာကိုရှေ့မှာမသိလို့မရှိတဲ့သဘောအကောင်းတာလိုရမှာကိုအကျိုးကြီးတွေစုစုဝဝကြားနေတယ်လို့မသိလို့ကြောက်ရအောင်မှာမသိလို့မကြောက်တဲ့သဘောဟုတ်လားအကောင်းမှုကိုရှေ့မှာမသိဘူးကြောက်ရအောင်မှာမသိအဲ့ဒီမရှိတဲ့မကြောက်တဲ့သဘောကိုအာရီလေးကအနုဒ္ဒပါလို့ခေါ်တယ်အဲ့ဒီအာရီလေးကလည်းအနုဒ္ဒပါကနောက်လိုက်ကြည့်တယ်နောက်လိုက်ကြည့်နေရောက်တယ်ဟုတ်လားအဲ့တော့အာဟုတ္တပုစုကြီးပုဂ္ဂိုလ်သားတော်မှာမြင်တဲ့တော့အကောင်းမှုအကုသိုလ်ပုစုကြီးမှာအောင်းဆောင်တာကလူလဲဆိုတော့အဝိဇ္ဇာမောဟမတိမှုကအောင်းဆောင်နောက်ကနေပြီးတော့အာဘာဘာတွန်းအားပေးပြီးတော့နောက်လိုက်ရင်းနေတဲ့ဇာတာပေးပြီးတော့လိုက်နေကြတဲ့ပုံစံကောင်းတာဆိုတော့အာရီဒီကနဲ့ဘုရားတရားအရှက်အကြောင်းရှိတဲ့သဘောဟုတ်တယ်မတိရင်အရှက်ဘူးတောက်အောင်မှလည်းမတိဘူးဟုတ်ရလားအတူတူရုပ်ချက်ကြီးတွေဒကာမလို့ဟုတ်ကလေးတွေဝင်တဲ့အခါမှာဒီလေးတွေမျိုးလေးတွေပေါင်းပြောနိုင်ရမယ်ဟုတ်လား။အင်း။နောက်ကောင်းမြတ်ခြင်းကာယဝစီကမနောကံတို့ရဲ့တောက်ပွေမှာမဆွေရှိခြင်းဆိုတော့ဝိဇ္ဇာဘိတ်ဝေပုဝေကမကုသလနာဓမ္မနာသမာပတိယံအနောဇေဝရှေရုတ္တံ။သိမြင်လာတဲ့ခြင်းမမကံကံထုတ်ပြန်ပြီးတော့သိမြင်လာတဲ့ခြင်းဆိုတဲ့ဝိဇ္ဇာတရားသည်ကုသလနာဓမ္မနာကုသိုလ်တရားတွေရဲ့ပုဝေကမရှေသွားသောကံဖြစ်တယ်။ရှေရုတ္တံအကောင်းတာတို့ရမှာရှစ်ဆရာကောင်းတယ်လို့တိလို့ရှစ်တဲ့သဘောအကောင်းတာတို့ရတဲ့ချင်းချင်းမှာအကျိုးရေးတွေဆိုပါလို့တောက်ဆရာကောင်းတယ်လို့တိလို့ကြောက်တဲ့သဘောအဲ့ဒီအရှက်အကြောက်ဆိုတဲ့တရားတစ်ခုကတော့နောက်လိုက်ကောင်းကြီးမရောက်ဘူးဟုတ်လားအဲ့တော့ဒီကောင်ကောင်းမြတ်ခြင်းဆိုတဲ့ကုသိုလ်အုပ်စုကြီးမှာလည်းသိမှုကကောင်းမဆောင်အရှက်အကြောက်တရားကတော့အကောင်းကောင်းနဲ့နောက်လိုက်နေပြီဒီစီရဲ့ဉာဏ်ကဟုတ်စီဆိုတော့ဒါကြောင့်ကျွန်တော်ကောင်းဆောင်ကြီးလို့ဆိုပြီးတော့ဟောတာတဲ့တရားလေးတစ်ခုတော့ရှိသေးတယ်ဟုတ်လားအဲဒီအချက်ကိုအမြဲတမ်းသဘောပေါက်ဖို့တော်တယ်ဟုတ်လားအဲ့တရားကိုကျင်းပြီးတော့ဆက်ကြည့်နေတာစင်ရဲ့ခြင်းချမ်းသာခြင်းရဲ့နောက်ပိုင်းမှာမကောင်းခြင်းကောင်းခြင်းဆိုတာရှိမကောင်းခြင်းကောင်းခြင်းရဲ့နောက်ပိုင်းမှာမတိခြင်းတိခြင်းဆိုတာရှိတယ်ဒါတွေကိုပြီးတော့ပြည့်နေပြောရရင်မတိခြင်း
ပကောင်းနာလေးလုပ်တယ်ပကောင်းနာလေးလုပ်ရင်ဆင်းရဲတယ်ဒါပဲเนาะပြီးရင်ကောင်းနာလေးလုပ်တယ်ကောင်းနာလေးလုပ်ရင်ချမ်းသာတယ်အဲ့တော့အသိဉာဏ်ရှိအောင်ရှောင်ဝေနေတဲ့လူကမိမိတို့ကတခုသားသောဒုက္ခကြီးကိုချမ်းသာအောင်လုပ်နေတာအင်းမတဲ့အချိန်ကကြာတယ်ပြန်လို့တရားတော်တဲ့အလုပ်ကြီးပါဟုတ်လားအသိဉာဏ်ရှိအောင်လုပ်နေခြင်းသည်လောကကြီးကိုမလုပ်နေတာတော့ချမ်းသာအောင်လုပ်နေတာအရှင်းကြီးအောင်လုပ်နေတာဟုတ်တယ်เนาะတိဉဏ်မရှိခြင်းကိုပဲအာတိဉဏ်မရှိတဲ့လူကိုလူမိုက်လို့ခေါ်တာပေါ့ဗျာလူမိုက်ဆိုတာကလူပေါက်နေတာမှမဟုတ်ဘဲတိဉဏ်မရှိတာကိုပဲလူမိုက်ခေါ်တယ်တိဉဏ်ရှိတာကိုပဲလူလိမ္မာလို့ခေါ်တယ်ဟမ်ဒါမျက်စောဗျာဒေဒီအံမေရဲ့ဒီရှင်ရင်ချင်းမှန်တယ်ကြည်လားလူမိုက်ပြီစီကနေတာအားလေနော်ပညာရှိတွေလူတွေမာတွေကလာရုံမှမရှိဘူးတဲ့ဟုတ်လားဒေဒီအနေနဲ့အစဉ်တပြေမှုမှန်ကြရတယ်ဉာဏ်ပညာတို့နဲ့ပြီးတော့ပိုင်ကမ်းရတဲ့လူတွေကလည်းရောက်လာတယ်အဲ့တော့ဒီတော့ဉာဏ်ရှိတယ်စဉ်းစားကြည့်နော်ဟောလူတွေကမိုက်ပြီဆိုရင်ဥပါဝင်ချင်တော့အဲလိုဘုရားပြောတာပဲဟုတ်ရဲ့လားအေးအဲ့ဒီတော့ကလေးလေးတွေလူသားတွေပညာရှိအောင်လည်းတော့လူကလုပ်ပြီတယ်ဆိုလို့ရှိတယ်အသိဉာဏ်ရှိအောင်လုပ်ပြီတယ်ဆိုလို့ရှိတယ်ဒုက္ခဝိနေကတည်းကပြီးတော့ကယ်တင်လိုက်တာပဲတကယ်တမ်းကဟုတ်ရဲ့လားမသိရင်ဒုက္ခဝိနေတက်မှာပဲသိရင်ဒုက္ခဝိနေကလည်းတက်နေမှာပဲဒီကံကအိမ်ကအိပယ်ကျေပေါ်မှာပဲသိခြင်းမသိခြင်းဆိုတာကအိပယ်ကအများကြီးရှိတာကိုဟုတ်ရဲ့လားအေးဒါကြောင့်ကိုလုတ်တဲ့အလုတ်ကဘယ်တော့ပြန်မိုးရှိတယ်လို့သိချင်တယ်ကိုဖြောက်ဝေတဲ့ဒီအသိဉာဏ်ရဲ့တန်ဖိုးကိုလည်းသိဖို့လိုတယ်အသိဉာဏ်မရှိရင်မှားရင်မှုတွေလုတ်ပြီးတော့ဆင်းရဲဒုက္ခဝိနေကိုလက်အသိဉာဏ်ရှိရင်ပါဠိမှုတွေသင်ပြီးတော့ဆင်းရဲတဲ့ကတက်နိုင်တာဒါပဲအိတ်ကဟုတ်ရလားဒါတဲ့ကိုပြင်းတဲ့လူကသိဝန်သားလေးတွေဆိုရင်ဒီအသိဉာဏ်ရှိခြင်းရှိခြင်းနဲ့နောက်ပဲပါတယ်ဖြစ်နေဖြစ်အောင်လုပ်နေတဲ့အကြောင်းတရားတွေရှိသေးတယ်ဟုတ်လားအဲ့ဒါလေးကိုဆက်ပြောရရင်ကောင်းမယ်လို့ဟုတ်လားတို့ရင်ဘာလို့ဒီလူကပြီးလဲဘာလို့ဒီလူကမပြီးလဲဟုတ်လားသောသောကပြောခဲ့တဲ့နောက်တရားလုံးဆက်ကြည့်တယ်ဖြစ်နေဘာလို့ဒီလူကဆင်းရဲနေလဲဘာလို့ဒီလူကချမ်းသာနေလဲဘောကောင်းတာလို့ပါဏာလို့လည်းချမ်းသာဘောကောင်းတာလို့မဟုတ်တာလို့လည်းချင်းရင်အပြောအလွေရောချမ်းသာခဲ့တယ်နော်အဲ့ဒီဘောကောင်းတာတွေလုပ်တဲ့ဆိုတာကမသိလို့ဘောကောင်းတာလုပ်တဲ့ဆိုတာကသိလို့ဒီကြည့်ရောက်ပါလေနော်အဲ့ဒီသိခြင်းမသိခြင်းကတော့အားကြောင့်ဖြစ်တယ်လေအဲ့ဒါကိုဦးဇင်းတို့သင်္ကုတ္တုပါဠိတော်ကမြတ်စွာဘုရားဟောတာသတ္တဝါတွေအသိဉာဏ်အားကြောင့်တိုးတက်လာတယ်သတ္တဝါတွေအသိဉာဏ်ကဘာကြောင့်ဆုတ်ယုတ်သွားတယ်လဲဒီအချက်ကလေးဟောတာလို့ရှိအသိဉာဏ်တို့တဲ့ရှင်ရအကြောင်းကိုပဲကျွန်တော်ပြောမယ်နော်အသိဉာဏ်တို့တဲ့ရှင်နေအသိဉာဏ်တွေကြီးပွားခြင်းနေဆိုလို့ရှိရင်ပညာဝိတ္တတုတ်တံဆိုပြီးတော့မြတ်စွာဘုရားဟောတာကပညာဆိုတာကအသိဉာဏ်ဝိတ္တဆိုတာကကြီးပွားခြင်းတို့တဲ့ရှင်ပေါ့နော်အသိဉာဏ်ကြီးပွားတို့တဲ့ရှင်နေဆိုလို့ရှိရင်သင်္ခါ၄ပါးနဲ့ပြီးဆုံးကျွေးလာရမယ်သင်္ခါ၄ပါးကဘာလဲဆိုတော့နံပါတ်၁မတရားတွေကိုသိရတကယ်သိရတယ်ပေါ့မမေးဒိဋ္ဌိနဲ့ချိန်ကပြရတယ်ဘုရားမြင်တယ်သိတယ်အသိဉာဏ်ရှိရင်ဘာလဲပေါ့မမေးအသိဉာဏ်ရှိတဲ့လူလည်းပေါ့ရမယ်သာလူတိတိတည်းကပြောရတော့သဗ္ဗုရိနသံသေးဝါသူတော်ကောင်းကိုပေါ့ရမယ်လို့ပြောတာသူတော်ကောင်းဆိုတာပါသူတော်ကောင်းဆိုတာမတရားတွေကိုဉာဏ်ကသိတဲ့လူသူတော်ကောင်းကိုပေါ့တာဒီဝိုင်းကြီးဟုတ်တယ်ဟုတ်လားအင်းတစ္ဆာလေးပါးကိုနောက်ဆုံးသိသွားတယ်အိမ်မကိုသိသွားတယ်ဆိုတော့အထုတိသူတော်ကောင်းကြီးဖြစ်သွားပြီပေါ့ဟုတ်တယ်ပေါ့လားအဲ့တော့ဘုလိုဟောဆိုတာမှန်ရားတွေကိုဓာတ်ရည်ပြည့်တဲ့သူကသူတော်ကောင်းဆိုဆိုတာနော်အဲ့တော့အသိဉာဏ်ရှိခြင်းတယ်ဆိုရင်သူတော်ကောင်းသုံးမဟုတ်အသိဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပေါင်းပြဆက်ဆံရမယ်ဟုတ်လားနောက်နံပါတ်2အဲ့ဒီအသိဉာဏ်ရှိတဲ့လူရဲ့စကားကိုနားထောင်ရမယ်အသိဉာဏ်ရှိတဲ့လူကတော့ပေါင်းပါရင်သူကဘာလဲပြောနေမှလည်းသိဟုတ်လားသူကလည်းသူပြောတာစိတ်ဝင်စားဆိုရင်လည်းသူရင်းမရောက်သေးဘူးဟုတ်လားသူတော်ကောင်းရဲ့ပေါင်းသိခိုင်းတာကဘာလို့လို့ဆိုတော့သူတော်ကောင်းရဲ့သရဏဏီကိုနားထောင်ပြီးအောင်လို့ပေါင်းသိခိုင်းတာတကယ်ကဟုတ်ရဲ့လားသူသိတဲ့အဖြစ်ဒီကိုယ်ကြီးကိုစိတ်ဝင်စားနေခြင်းလို့သူတော်ကောင်းနဲ့ပေါင်းရတာကိုဟုတ်လားအဲ့ဒါနံပါတ်1သိဉာဏ်ရှိတဲ့လူနဲ့ပေါင်းရမယ်နံပါတ်2သိဉာဏ်ရှိတဲ့လူပြောတဲ့စကားတွေကိုဉာဏ်ကြီးမှတ်သားရမယ်နားထောင်ရမယ်ဟုတ်လားနောက်နံပါတ်3ယောနိကောမနတိကာလနှလုံးတွင်မှတ်ကြရမယ်တဲ့မရမယ်ဟုတ်တယ်အကျိုးကောင်းရတဲ့စကားတွေကြားတယ်သူတို့အောင်နဲ့ပေါင်းရတယ်ဒါပေမဲ့လို့သူတို့နှလုံးသွင်းကြီးကသမောကမှဖြစ်နေတာလည်းရှိသေးတယ်။မှန်မှန်ကန်ကန်နှလုံးမသွင်းနိုင်တော့လူရင်းမရောက်ချင်ဘူး။ဟုတ်လား။ကောင်းရတဲ့တရားစကားတွေကြားနေတာကိုပဲနှလုံးတွေပေါ်ပြီးတွေးပြီးတော့လွယ်မှာကိုယ်ကိုကြောက်ရတဲ့လူတွေလည်းရှိသေးတာ။ဟုတ်လား။အဲ့ဒါကဘာလို့လဲတော့
요니도 마네디카라 နှလုံးသွင်းလေးကလည်းမှန်ကန်ဖို့သဘာဝကြုံတွေ့ကိုယ်တွေ့တယ်ကဘာဝမကြရင်လည်းတော့ရုံမှာပဲဟုတ်လားအတိဉာဏ်ရှိတဲ့လူနဲ့ပေါင်းရမယ်အတိဉာဏ်ရှိတဲ့ပြည့်စုံသားကိုနားထောင်ရမယ်ပြီးတော့ကိုယ့်ရဲ့နှလုံးသွင်းကလည်းသဘာဝကြရမယ်ဒါဥစဉ်အရှင်သမားမျိုးနေတာနော်အေနောက်တစ်လေးဓမ္မလို့ဓမ္မပတိစာလုံးပြောရရင်တော့ဒုက္ခတရားကိုပါအထေရောတို့အကျင့်ကိုကျင့်နေတယ်အဲ့လိုပြောတော့လူငယ်လေးကမ
ောင်းအကျင့်တော်တွေကိုမှန်မှန်ကန်ကန်ကြိုးစားအားထုတ်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်ရမယ်။နှစ်ချက်တော့လေးချက်ပြန်ပြောမယ်နော်။အတိညာအရေးကြီးလို့အတိညာကိုတိုးပွားစေတဲ့အကြောင်းအရာအရေးကြီးတာပေါ့။ဟုတ်လား?မှန်ပါဗျာ။အတိညာရှိရလို့ကိုမောင်းရမယ်။အတိညာရှိရပြီးရဲ့စကားကိုမှန်ပါဗျာ။ဒီသလိုမြန်မာကြရတဲ့ဘာဝကြရမှာပေါ့နော်။နောက်ပြီးတော့တကယ်ကျင့်ကြံကြိုးကုန်အားထုတ်ရတဲ့လုပ်ငန်းစဉ်ကိုလုပ်ဆိုရင်လုပ်ရမယ်။ဓမ္မတို့ဓမ္မပฏิပတ်တိနော်။အဲ့ဒီလေးချက်နဲ့ပြည့်စုံရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဉာဏ်ပြင်းတာကြီးပွားလာမယ်တိုးတက်လာမယ်။ကတိကြရေးကြီးလာတဲ့အညာဒုလုဒ္ဓမေနပြောတာဆိုတာတွေးတာခေါ်တာတွေဟာမှန်လာမယ်။ဒုလုဒ္ဓမေနပြောတာဆိုတာတွေးတာခေါ်တာတွေမှန်လာတဲ့ပြန်ဆင်းရဲဒုက္ခတွေဝေးပြီးတော့ချက်ကဒုက္ခတွေညာလာမယ်။လောကကြီးကိုအဲ့ဒီဘီးနဲ့ကောင်းအောင်ကျင်းရတာ။ဒါဆိုပြန်ပွက်လာတယ်ဆိုတာလေဒီလေးတွေပဲပေါ့လား။မှန်ပါဗျာ။ဒီလေးဆိုပြန်ပွက်လာတယ်ဆိုတာဒီလေးတွေမှာပဲအတိညာကိုအခြေခံလေးတွေကစပြီးတော့အထွတ်ထိပ်ထိရောက်အောင်ဆိုတော့ဘုရားကပြီအောင်ပြောပြတာ။ဟုတ်ရဲ့လား။မှန်ပါဗျာ။အဲ့တော့အတိညာကလည်းအခြေခံအဆင့်အထွတ်ထိပ်အဆင့်လို့ရှိလို့လား။ရှိတယ်။ဘုရားကလည်းဘာညာကိုင်းနေတာကအခြေခံအဆင့်ကိုကိုင်းနေတာ။အခြေခံဆိုပြီးတော့အထင်မင်းတဲ့အစားအဝတ်တစ်ခုမှာ foundation ကအရင်ကြီးလို့လား။ရှိပါရဲ့။ကြီးတာပေါ့။ဒီအခြေခံကခိုင်ပါမှအထက်ကအမွန်တင်ဆိုတာလည်းကအထိပ်ပဲရှိတာကိုအခြေခံကမခိုင်ပါဘူးဆိုရင်ဘဝလေးကောင်းတဲ့ကောင်းကောင်းအမှန်တရားရှိတယ်လို့ပြောလို့မရဘူး။ဒါကြောင့်အခြေခံကိုခိုင်ပွေတဲ့ဒကာကြီးဥမာရိုးရဲ့လုပ်ငန်းကပို့လို့တော့မှရေးပါနေတယ်လို့ပြောရမှလို့ဖြစ်နေတာဟုတ်လား။ဒီနိုင်ငံရပါဆိုရင်သူငယ်သားလေးတွေတင်တဲ့ဆရာတွေကလားအဖို့ရမယ်။အထိပ်ပဲကပါလေ။အေးအခြေခံအရေးကြီးတယ်ဆိုတာအဲ့ဒါပြောတာပဲ။အမေရောမစားအချိန်ကပေါင်းလာတော့ကြီးမှချက်လို့သိမလွယ်တော့ဟုတ်လားအဲကြောင့်ဒကာကြီးတွေတော့တည်သေးလားဗျာဘုံမလို့ချင်းဘုံဘုံချင်းအေးဒီအရာလေးကကိုချမ်းပဲဖြစ်သွားတယ်မပြောက်တော့မပြတ်တော့အဲ့တော့အချိန်ကကြာတဲ့နေရာဒကာမလို့ကဝင်ပြီးတော့လှုပ်ဆောင်နေတာကိုလုံကလေးကိုဟောအောင်ဖြစ်အောင်စဉ်းစားကျန်တဲ့ကမှပြောနေတယ်မအောင်မိရဲ့နော်ဟုတ်ရဲ့အေးဒါကြောင့်အသိဉာဏ်ဆိုတာအချိန်ကဆက်ရှိတယ်လေလေချင်းစီစီအထွတ်အထိပ်ချင်းရှိတယ်။သူစတဲ့သူအေးမှန်ရှိပဲဟုတ်ရဲ့လား။အေးဒါကြောင့်အတိညာဉ်ကိုတွေးလာပြီးတော့သူများကိုရှောင်ဝီတဲ့ပုံကိုလုပ်ရမယ်။ဒီနေရာကိုရှင်တို့ဒီကုန်းကျုပ်ကလေးအတိညာဉ်ကိုသူများကိုရှောင်ဝီခြင်းနဲ့ဆိုလို့ရှိရင်သူများကိုဝေစီရာရှိအောင်ပုံမှန်လည်းပဲထိုက်တဲ့နှလုံးရှိအောင်လုပ်ထားရမယ်။အဲ့ဒီအချက်လေးရေးကြည့်နေနော်။အဲ့ဒီအချက်ရေးကြည့်နေကိုမရှိရဲဘုရားပေးလို့ဖြစ်မလားဖြစ်ပါဘူးသူများပေးတာကောင်းပါတယ်ဟုတ်လားသို့တော်ကိုလည်းမရှိအောင်လုပ်ဖို့မယ်ဒါဆိုရင်အတိရှိရင်ရှိတယ်လို့ခံစားချက်ကမတူဘူးနော်ခံစားချက်မတူဘူးအတိဉာဏ်ရှိတဲ့လူကလုပ်တဲ့နေရာမှာအတိရဲ့ခွန်အားတွေကိုသူကနားလည်တာနဲ့ဆွမ်းအားတွေကိုနားလည်ထားတော့အတိဉာဏ်ကိုဖြတ်ဝေတဲ့နေရာမှာပို့ပြီးတော့သူကခေတ္တကိုပဲစိတ်ပါတဲ့မှာကျောင်းနေပြန်တော့စိတ်ပါလာရင်ဘူးနိုင်မှာလားဘူးနိုင်မှာမပေါ်တော့ဆိုတော့အဲ့ဒီလူနေရောရဲ့အသိဉာဏ်ရှိခြင်းမရှိခြင်းအနည်းငယ်ပေါ့အသိဉာဏ်ကတော့ရှိကြတာရှိပဲပေါ့နော်အသိဉာဏ်အနည်းငယ်အသိဉာဏ်ပေါ်မှာဘုရားသွားတာဟုတ်ရဲ့လားတကယ်လို့လားဒကာမတို့ဦးဇင်းတို့တကယ်လားဟုတ်လားခရိယာမဉ္ဇဉ်ပုံညာအဆင့်ကြီးရပြီတော့ဘိမဘုရားသိတဲ့အဆင့်သစ္စာလေးပါးကိုမဉ္ဇဉ်ပုံညာနဲ့ထိုးထွင်းပြီးတော့သိတဲ့အဆင့်ကိုရောက်ခဲ့ပြီဆိုရင်အခုကျွန်တော်ကမရောက်သေးဘူးနော်တကယ်လို့အဲ့ဒါကိုရောက်ခဲ့ပြီဆိုရင်ဒီလုံမမျိုးလုပ်တဲ့နေရာမှာမင်းလုံးလို့မင်းကငါတတ်တယ်လို့ပြောတယ်အသေးစားပဲလုပ်ပါမယ်ဟုတ်ပါဘူးဟောတန်းတန်းဆင်အဲ့လိုဖြစ်သွားပြီဟုတ်လားသိရင်သိတဲ့ချိန်ဆိုရင်နောက်ဆုံးအချိန်ကိုရောက်သွားပြီလောကမှာအသက်ချက်ပို့ပြီးတော့ဒီလုံကတတ်ဖို့ရှိတယ်လို့သူသိတယ်ဒါပေမဲ့ကျွန်တော်တို့ဦးစင်တို့ဘုလို့စင်ကြတော့တော်တော်ကြီးကြီးပြင်းပြင်းထန်ထန်မဖြစ်သေးဘူးဟောတော့ဆိုသူ့လိုအဆုံးဆုံးရောက်အောင်ပတိလေးလေးကိုအဆုံးဆုံးတော့ဘုဘောလေးသောတပတိတိုင်းကပုညာလောက်ဖြစ်ပြီဆိုရင်ကိုပဲအဲ့ဒီကိစ္စကဒေတာနာယိမာနာယိယန္နာမြတ်သုံးပါးအရှိသူတော်ဘုရားထွန်ပါကြီးအတွက်သူအသက်ဆုံးမယ်ဆိုရင်
အသက်ချက်ပူပြီးတော့ဒီလိုမှန်းကတန်ဖိုးရှိနေလို့သူသိဟုတ်ရဲ့အဲ့ဒါဥစ္စာမှာဘာလို့ဆင်ရှားအောင်ပြောတာလဲအသိဉာဏ်ရှိရင်ရှိသလားဒီလိုမှန်းကိုလေးလေးနက်နက်လုပ်ရတဲ့အပိုင်းမှာပေါ်ချသွားနေလို့ဆိုတာကိုပြောတာဟုတ်ရဲ့လားအဲ့ဒါဟိုတရားတွေပါနေတဲ့အတူတူပဲဒီလေးကြီးပါပဲဟုတ်လားမြန်မာပြန်အဲ့တရားအားလုံးတကယ်လို့ကြံတရားရဲ့ကြားတာကိုတကယ်လို့ဒီလိုင်းကြောင်ကိုရောက်သွားနိုင်တ
ကျင့်ထားပါလေဘုရားကျင့်ထားတာပဲကျင့်ထားတာပဲเนาะအဲ့တော့အကုန်လုံးကြောင်းလေးပေါ်လိုက်ကြောင်းလေးပေါ်လိုက်အကုန်လုံးကြောင်းလေးရှင်နေတယ်ဆိုရင်လည်းတတိယံကြောင်းလေးမှာဘုံကြောင်းလေးလားတတိယံကြောင်းလေးဒီအကြောင်းလေးလေးဘုရားလားအေးအကြောင်းလေးကမပြောနေတာတော့ကုတ္တံကြောင်းကိုလည်းတည်ရင်များအောင်ကြိုးစားပြီးတော့ဖြေရကုမဝေးရနေတဲ့အားကြီးရှိမှများကိုလည်းဝေးနေတာပေါ့အေးသူကြောင့်ပါဆိုတဲ့အားလုံးတဲ့အစဉ်
ရဲ့ပုံမင်းကျေးဇူးတွေအများကြီးပေးကြမယ်ဒေသိတ်ပေးကြမယ်မြတ်ဝတိအောင်ဘယ်လိုပြောရမယ်အကုန်လုံးကိုကိုကအေးဒါကိုယ့်ရဲ့ဒီတိပညာစပယ်ချီကိုပြည့်အောင်ရှိနေမယ်ဆိုလို့ရှိရင်ပေးလို့အကုန်ဝေးလို့မခံအဘောကလည်းအာလုံးမှတည်ရှားတဲ့လူလည်းတက်တာလားရှိရှိဖြစ်ပေလို့လားဖြစ်နေတာအဲ့တော့ဒီလုံငန်းကတန်ဖိုးရှိတယ်လို့တိပြည့်တဲ့နောက်မှာဒီမိကိုမိတိလည်းပြည့်ညံနေတဲ့ခွန်အားကြီးအောင်တက်ပြီးတော့ရှိဖို့မလိုဘူးလားတော်တယ်အတိညာကိုတကယ်ဆောင်းအောင်နဲ့ပုတ်ပိတ်ရရတယ်ဆိုရင်အတိညာကဆောင်းပါတယ်။နောက်တစ်ခါရင်ပါညာ။ဟိုဦးရင်တရားနဲ့ပြန်တော့ပါပြီးသားမှာချက်ပြီးတော့ပြောလိုက်လို့မယ်။ချိုးတဲ့တန်းတော့ပြီးသားလည်းဖြစ်ချင်ဖြစ်မယ်ပေါ့နော်။ဟိုဆုပရီတီလည်းနေနော်။အဲဆုပရီတီနေကိုပေါင်းလေးတရားကဒုမလေးတရားကရောက်လာပြီးတော့ဆရာကြီးကဆရာကြီးကအတိညာပညာတအားကြီးတယ်လို့နာမည်ကြီးတယ်ပေါ့။ကျွန်တော်လည်းဆရာကြီးတို့အတိညာကြီးတဲ့ဉာဏ်ကြီးတဲ့လူတရားဖြစ်ချင်ပါလေ။ဘလိုလိုရမလဲမေးနော်ပြဿနာကြီးကအတိအញ្ញကြီးအောင်ဘလိုလိုရမလဲဆိုတော့အခြေကိုပါးစပ်နဲ့မပြောဘူးဒီလာပဲငါပြမယ်ဆိုပြီးတော့ဆရာကြီးရဲ့အိမ်ကပြန်လဲကန်းစက်မှာဆောက်တယ်လို့ဆိုတယ်တတိကလေးကိုတမောင်းမှလည်းရွှဲပြီးတော့ကလေးကြီးရဲ့ဆင်းသွားတယ်ကလေးကဖြည်းဖြည်းနဲ့နှစ်တယ်သွားတယ်လူကောင်းကပေါင်လေတော့ခါလာဟိုလာချင်းစိုးတော့ဇက်တော့လည်းရောက်ပြီဆိုတော့တတိကလေးကိုခြေရဲကိုတက်တက်အဲ့တော့ကလေးကဒီကဝူဝါအောင်ရှာမောင်းတယ်မောင်းတော့ပြီဆိုတော့ပြန်ပေါ်လိုက်အဲ့ဒါကလေးအာမရရှိပြီးရှိခတ်ချက်နဲ့အဲ့ဒီလိုနဲ့၄၆ခါတော့ညော့သွားတော့ပြီးသွားချင်းပြက်တယ်အဲ့တော့ကလေးကအာစိတ်တူအဲ့ဒီကလေးအာစိတ်တူနေတဲ့ချိန်မှာဒီကလေးကိုပြက်တယ်မသေးတော့မသေးဘူးပေါ့အဲ့ဒါဆရာကြီးကတန်းတက်ပြတ်သွားပြီးဒီနေ့ကနေစောင့်ဟဲ့ပါကလေးကစိတ်တူပြီးတော့ဇေယျကလည်းပြက်လာတော့ခင်ဗျားကိုဉာဏ်ဉာဏ်ကြီးချောင်းပေးပါလေဘယ်တော့ကျုပ်ကိုတရားဥပဒေရလို့ဘယ်လိုမေးတော့အဲ့ဒီမျိုးကပေးပါဦးမင်းရဲ့မျိုးကရှိတဲ့တက်တက်လို့ပြန်ကြည့်ရင်တက်နေတဲ့အချိန်မှာမင်းအလိုချင်ဆုံးမင်းတောင်းတဆုံးပြပါလေမင်းဒီတမကလေးကတွေ့သွားတယ်ကျွန်တော်ရေတဲ့တက်နေတဲ့အချိန်မှာကျွန်တော်အတန်းတဆုံးအလိုချင်ဆုံးကတော့အသက်ရှူရင်တဲ့အတွက်ကြောင့်လေကိုအားချင်ဆုံးပဲလေကိုအတန်းတဆုံးပဲအဲ့ဒီအချိန်မှာရေတဲ့နေတဲ့လူလေကိုတန်းတရဲဆိုတာဘလောက်ကျန်ချာမလဲစဉ်းစားလာကြည့်စိတ်ကူးရင်လည်းတက်ကြည့်ပါလားဟဲ့ပိုင်းရတာနော်ရေတဲ့တက်ကြည့်ပါလားလေကိုဘလောက်လိုချင်မလဲတန်းတမလဲဆိုတာဟုတ်လားဒီအဲ့မှာဆရာကြီးကပြောတယ်ရေတက်နေတဲ့လူလေကိုလိုချင်တယ်လို့ပြောမင်းဉာဏ်ပညာအဉာဏ်ပညာကိုစားအောင်ပုတ်သိတယ်ဆိုလို့ရှိရင်မင်းဒေသာပေါင်းဉာဏ်ရှိကြီးဖြစ်မယ်ဖြစ်အဲ့တော့လိုချင်တယ်ဆိုရင်ကြာမှာဟုတ်လားဒီလိုမြတ်စွာဘုရားကတော့သူ့မိတော်ရှင်ဒီဘဝတုန်းကပညာပါရမီဖြည့်ဆည်းတဲ့အခါကပညာပါရမီကိုဘယ်လိုဖြည့်ရမလဲလို့သူ့ကိုယ်သူဒီလေးလမ်းကြလုပ်တယ်ဒီလိုပါရီဆရာဆိုပြီးဟောတာရှိတယ်နော်အဲ့ဒီနေရာပါဒီနဲ့မှာပါတယ်ဟုတ်လားဆုံးခံတဲ့ဉာဏ်ဟာလေတိမ်ရှင်မပြတ်ဒီလိုလည်းခံတယ်နောက်ရင်ကိုလည်းခံတယ်ခြံသာလားဆင်းရဲလားမရေဘူးမျက်နှာချင်းလည်းမရေဘူးတွေ့ရတဲ့တွေ့ကိုအကုန်လုံးလိုက်ပြီးတော့ရှင်းတယ်အဲ့ဒီမှာအိမ်ထဲကလောင်းလိုက်တော့တရားဥစားစားတဲ့အိမ်ကခန္ဓာကလေးတွေ့လို့ကိုခြံခြံသာလားရှာတိမ်ရှင်မချိုးအဲ့လိုပဲဉာဏ်ပါဒီကိုရှိတဲ့နေရာမှာဆုံးခံတဲ့ဉာဏ်လို့ရုပ်တယ်ညက်တယ်မရွေးနဲ့မျက်နှာကြည့်တယ်မရွေးနဲ့အသက်ကြီးတယ်မရွေးနဲ့ဒီလူတွေကပညာရမယ်လို့သိတယ်ပမာဏကိုတိတ်ချပြီးတော့ဘယ်လိုလူမျိုးတွေကမဆိုးအဲ့ဒီပညာကိုရအောင်ယူရတယ်လက်ဆောင်များကပြည်နေဟုတ်လားတနည်းအားဖြင့်တွေးကြည့်ရင်လည်းအစာအာဟာရရှာလို့ပေါ့နော်အစာအာဟာရရှာရင်ဆိုတာခန္ဓာကိုယ်ကြီးကအစာအာဟာရရှာတဲ့နေရာမှာလေအစာအာဟာရကိုရှာတဲ့နေရာမှာဘယ်လောက်ရည်ရည်ရှိနေရာမှာရှိတယ်လဲဆိုတာ
ဒါပေမဲ့ပြီးပြီမှပြီးတာနော်ကိုယ့်ကိုယ်ကလည်းကိုရှားနေတာကိုအရေးကြီးတယ်ဒီမှာလည်းပြီးတာမဟုတ်ဘူးဟုတ်လားဒီအစာအာဟာရဤခန္ဓာကိုယ်တို့တော့အရေးကြီးတယ်အဲ့ဒီလိုမျိုးသဘောထားနေရတယ်နော်ဉာဏ်ပညာပြီးပြီဘဝအတွက်ဘယ်လောက်အရေးကြီးတယ်ဆိုတာကိုဒါကျေးဇူးပါပြီးတဲ့ပုဗ္ဗမဟုတ်ဟုတ်ရင်အဲ့တော့ဒီကဤမဉာဏ်လည်းပဲဒီမှာပုံမြင့်တဲ့ရှိခဲ့တဲ့နည်းတော့ကလူသားတွေရဲ့ပုံမှာအချိန်ကြက်တဲ့ကလေးတွေရဲ့ပုံမှာသတိဉာဏ်ချက်ဝေတဲ့လုပ်ငန်းကိုလုပ်ကြည့်လားကိုယ်ကိုယ်တိုင်းနဲ့အင်းနဲ့ရှိအောင်ပို့ပြီးတော့ကျူးစမ်းမယ်။အဲ့ဒါဆိုရင်မြတ်ဘုရားကဉာဏ်ရှိအောင်ချက်ဝေတဲ့နေရာမှာပို့ပြီးတော့ဖြည့်အောင်မယ်။ဟုတ်လား။အဲ့လိုမျိုးမိမိသူတော်မှာနှုတ်ရတော့ကျူးများအင်းဉာဏ်ချက်ဝေကြတဲ့အင်းဉာဏ်ရှာဖွေကြတဲ့လောကကြီးကြီးကိုလုပ်နေတာဒီပဒံပုံရပါလေ။ဟုတ်ရလား။အေးနောက်ဆုံးလူကြီးကလည်းတို့တဲ့တို့တာကလည်းသောဘာစီကိုဟုတ်လား။အေးသောဘာစီကြီးမြင့်မြတ်ဆုံးလူကအမှားပေးတာနော်။အဲ့လိုပဲကိုယ့်ရဲ့အကျိုးကိုလည်းရှိအောင်ကျန်ဆောင်တယ်။သူများအကျိုးရှိအောင်လည်းဆောင်ရွက်ပြီးမြင့်မြတ်ဆုံးသောအလုပ်တွေကိုလုပ်နေတဲ့အတွက်ကြောင့်မြင့်မြတ်ဆုံးလူသားအုပ်စုတွေမှာမိမိတို့ပါနေပါလား။ကိုယ်လုပ်ပြီးတဲ့အလုပ်ရဲ့တံခိုးကိုနားလည်ပြီးတော့တွေးတော့ပြီးတော့ခန်းစားပြီးတော့စိတ်ဓာတ်ခွန်အားကိုရှိရမယ်။ဟုတ်လား။စိတ်ဓာတ်ခွန်အားပြီးလုပ်ငန်းမကျွကျယ်ဘူးလား။ကျွကျယ်တယ်။အခုကျင်းတို့ရဲ့အားပေးစကားပဲဟုတ်လား။ပြောရင်တော့ဆုံးမှာမဟုတ်ဘူး။နောက်ပေါင်းတဲ့ပေါ်လာတဲ့တန်းပြောရင်ဆုံးမှာမဟုတ်ဘူး။နောက်တစ်ခါမှတ်ရအောင်။ဟုတ်လား။ဒီတိုင်းတော့နှိမ့်ချုပ်ပြောလိုက်ရင်တော့ကိုယ်လုပ်တဲ့အလုပ်ရဲ့တန်ဖိုးကိုပြီးဖို့ပါပဲ။ဟုတ်ရဲ့လား။ကိုယ်လုပ်တဲ့အလုပ်ရဲ့တန်ဖိုးကိုပြီးဖို့ပါပဲ။ကိုယ်လုပ်တဲ့အလုပ်ကပြည်ညာမှုချောင်းဝင်တယ်။ပြည်ညာရဲ့တန်ဖိုးကိုပြီးရင်ကိုယ်လုပ်တဲ့အလုပ်ရဲ့တန်ဖိုးကိုပြီးရပါမယ်။ဟုတ်ရဲ့လား။အဲဒါကြောင့်ကျွန်တော်ကံမပေါင်းသမားတို့ဒီဆက်လက်ပြီးတော့ဒီလိုရဲ့အဋ္ဌဉာဏ်ကိုကြီးပွားတဲ့ကြီးပွားအောင်ကြီးထောင်းတဲ့ကြီးပွားအောင်ပြည့်စုံပြည့်ထောင်းနိုင်ကြပါစေ။ဒီလိုရရှိတဲ့အဋ္ဌဉာဏ်ကိုလည်းဓမ္မတော်ကြုံပြီးရရှိပါစေ။ဆုပြေအောင်ချက်ဝင်နိုင်ကြတဲ့ဘုရားကောင်းကြီးတွေရှိကြပါစေ။ဆုစဉ်တော်ဆန္ဒပြုပြီးတော့နော်ရေစက်တော်ချက်ညာတန်းပေးဝင်ကြတယ်နော်ဒီလိုတို့ကြတဲ့ကုသိုလ်ကောင်းတွေဆုတောင်းရမယ်ညာလို့ဆက်နော်ကိုယ်တော်ကမှုစွစွတို့ကိုစွစွတို့ကိုပြုလုပ်ခဲ့ကြ
나가오기 유령에 나가오기 유령에 유령자 마성한 유령자 마성한 이계도 이계도 유령가성 유령가성 구루강호 구루강호 수수로비 수수로비 상자리자 상자리자 나비로루디 나비로루디 일상비바 일상비바 예리야구 예리야구 Yeah.